handmaids in this city. And I'm going to go to the night to get from that for the local. I will consider sending Rela Boman Yambe, the Gopi, Bongo, Titi, Mama, Tati, Yom. Nelone bai bini, mimi ye kana go ji go ayo ju, se ku che po la ra ro ati ma ji ju. Se ku che ma po la ra go ati ma ju, se ku che ma ku che de lo ku lo ya. Se ku so ga le ye mi shi bi ya le, te shi a miu le go toa ni go ya. Ajo se guso la mamma ta ni Yako kanda go jiga bhali niya thwako neva talen. Kanda go jiga bhali niya thwako neva talen. Liga le tuankan nevi. Era le bado le thwata. They should never be found when she never had a drunk and a story at the boat. Abdullah Yahoo said, I believe they found the way. As a young yoga, they don't get a legal cheap. And I เลปาโลเลทั่วเนบายุลาโลตะลุงตุจิคณะโกยะกายิกะทุกขะโกลงวะมะคันซาบาเนคาเลโกสันตะกังวิโกโมตาโอกะโรลามันโนคะโกคันซาบาโลลาลิเนนาปโยเนเนโลวะมะคันซาบูโนเปลี่ยนโยลาอะโตเอยีซุเตไนทาโลกัมมันโน Devalin Kwevi Ngaiden Luka Pyokya Zaya Niyya Mishibu Thongoma Ngaiden Luka Dariya Ap Pyokya Lukyo Lio. Anago dhima le pa lo le thwa ni e. Nabi lo ku ne tavo le thwa po ni ling me. Nabi lo ku me so le de si ne di sao khan lo. Sa lo be lo vyo en lo de zo so le mi dhyata bha pa lo. Ku ne so le de si ne di. อีสอกทาโลอปุริถั่วเนบีภูริโซระเจสีเนอีสอกทาโลอปุริถั่วเนบีโยคีโตภูริโซระเจสีเนอีสอกทาโลอปุริถั่วเนบีเยปาโลเยกาลีอะมยาจิมะถั่วเยนโลมะเตเตเนโลถั่วเนเลย ช่วยผมช่วยถั่วดาโรตะด้วยถั่วดาโรตะเรหายีตะโพยกิโยยะขันธะนี้มาอตาโกอกลิเนอตาลิโทจิเยเวนาโทโตยีถั่วดาเว
အဲ့ဒါခန္ဓာကိုယ်ခေါက်ကနေရှင်ပြတိရေအပြည့်ရှိလို့ခေါက်ကနေရှင်ပြတိလေအပြည့်ရှိလို့ခေါက်ကနေရှင်ပြတိပူခြင်းအေးခြင်းအပြည့်ရှိလို့ဒါပြေယခုထွက်နေတဲ့အကြောင်းအရာကိုပဲတွေ့တယ်လေနံနေခန္ဓာကိုယ်ကမှန်တိုင်းတိုင်းလေနံတလို့တွေ့တယ်အဲ့ဒါရှိလို့အဲ့ဒါထွက်တာပဲအဲ့ဒါကိုအမြင်မှန်တော့အရှင်နေထိုင်မိုင်းနေလို့ပြောတာပေါ့တကယ်ကအဲ့ဒီသဘောလင်းလန်တဲ့သဘောအဲ့ဒါလင်းလန်တဲ့သဘောဝိရိယလေးတက်တယ်အဲ့ဒီသဘောတွေပါတော့အဲ့ဒီသဘောတွေထွက်တာဆိုပြီးတော့ယခုဖတ်ပေါ်နေတဲ့သဘောတော့ကိုပဲစုစည်းပြီးတော့ကြည့်လိုက်ပါမထွက်တဲ့စိတ်ကူးခြင်းမှသာပေါ်နေတဲ့ရှည်တဲ့ပေါင်းလူမပါပါစေနဲ့မင်းရှိကံဒီမှာစံခြင်းမှာအေးလုံးရဲ့ဇဘလုံးရဲ့ရွေးတယ်လို့ပေါ့စံမတန်တဲ့အခါမှာမသက်စင်တဲ့အရာတွေကိုပြေလိုက်ရတယ်လို့ယခုလည်းပဲယောဂီတို့မသက်စင်တဲ့ပြဉ္ညာတရားတွေကိုပြန်ရှင်းလိုက်ပါယခုလက်ရှိထွက်ပေါ်နေတဲ့အရာတို့ကိုပဲစုစည်းလိုက်အဲ့ဒါတို့ကိုပဲသင်္ချာတင်ချအောင်ကြည့်လိုက်စေတေကိုအေးချမ်းချမ်းလလဆန်းဆန်းထားပြီးတော့အရာလေးတွေကိုပဲကြည့်စေတေမျိုးမနေစေမျိုးနေဖို့အရှိမရှိဘူးတေချာလေးကြည့်တေချာလေးကြည့်စေတေကိုအေးချမ်းချမ်းထားပြီးတော့အလုံးစုံဒီမှာစေကလေးကိုသဗ္ဗီလောကလုံးတို့ယခုထွက်ပေါ်နေတဲ့အရာတို့ကိုပဲနှလုံးသွင်းရှိလဲပေါင်းလို့ကိုနှလုံးမသွင်းနဲ့အရှင်ထိုင်မိုင်းနေဆိုတာခါကလေးကုန်းကွာသွားလို့ပေါင်းကလေးအောက်ကိုငက်ကြသွားလို့ပေါင်းလို့မဟုတ်တာပေါင်းလို့နည်းနည်းလေးမဟုတ်ဘူးမလို့မဟုတ်နေပြီချင်းတာနိုင်ရဲ့ခေါင်းကအာဃာတော်ရောက်နေပြီပြီးတော့ပြင်တာတကယ်ကမယုံရင်မြေလုံးပြင်နေတဲ့အဝီကြီးကိုကြည့်နေပြီအဝီကြီးကိုကြည့်တယ်ဒီလိုအရှင်ထိုင်မရင်လည်းမြေလုံးကပြင်တာဝင်လာပြီးတော့ခန္ဓာကိုယ်ကထွက်ပေါ်နေတဲ့တဏှာရှားရှားကိုပဲထွက်ပေါ်နေတာတော့ယုံကြည်တော့ဒုက္ခံခြင်းအသက်ရှူခြင်းပေါင်းပင်ဖြစ်ခြင်းဆိုတာလေးချင်ရှားမှာသင်္ချာဓမ္မလွန်လို့နာကျင်တာလေးလံတာကလေသင်္ချာဓမ္မလွန်လို့မလေးချင်းနေရရွှေထွန်းတာကလေသင်္ချာဓမ္မလွန်လို့ဒါပြင်အဲ့ဒီသင်္ချာတဲ့သဘာဝတရားတို့ကိုကြည့်ပြီးတော့ဟောဒီသဘာဝတရားများစုပေါင်းထားတဲ့အစုအပေါင်းအစုအခင်းမြဖြစ်ပါရောလားလို့နှလုံးဤသဘာဝတရားတွင်စုပေါင်းထားတဲ့အစုအပေါင်းသာဖြစ်သည်ဤသဘာဝတရားတွင်စုပေါင်းထားတဲ့အစုအပေါင်းတရားမြတ်သာဖြစ်သည်ဒီအခြင်းမှာလူစောရာမရှိလူယောက်ျားမိမာတို့ထားလိုက်တို့ရှင်ယောဂီတို့သိဖို့ကရှင်တဲ့ပေါင်းသူယောက်ျားမိမာစောရာပေါင်းတဲ့ဂျံလေးအရေးညာမိတ်ပဲတကယ်ပါဝင်တဲ့ပစ္စည်းကဒီသဘောတို့ပါယူလားဆိုတာပုံတန်နဲ့ပါဝင်တဲ့ပစ္စည်းကိုယ်ပြအောင်ယုတ်ရင်တော့နှလုံးသွင်းနေပါသနာကိုဒီမှာထွက်ပေါ်နေတဲ့သဘာဝတရားကိုသိချင်တဲ့အာယုစက်ပေါ်တွေးဒီတွေးမတွေးစီတွေ့ရဆိုတာဘယ်သူမှတွေ့ခင်တော့ကိုယ်ပဲတွေ့လို့ကိုရောက်သွားတာကိုယ်ပဲတွေ့စိတ်ဝင်စားကိုယ်စိတ်အကျိုးစီးနေလို့အဲ့ဒီနေရာတော့စိတ်ကံရောက်သွားတယ်ကိုယ်တွေ့ရင်ကိုယ်စိတ်ဝင်စားရင်ကိုယ်မတွေ့ဖြစ်ဘူးစိတ်ဝင်စားနေလို့စိတ်ဝင်စားနေတယ်အဲတော့အပြင်းအာယုံကိုစိတ်မဝင်စားနဲ့အပြင်းအာယုံဆိုတာတွေးနေပူနေသ
地里古里，不地也不是也不是古地的古家，古里今天的也也没要古，那个一个古地也的没要古，上上也的没要古。大将要给俺帮多少干部？也够看那个干部不呢？那个苏西比罗还有进来，苏西比罗还有进来。也够干部呢的，哎呀的，把这新闻的，哎呀，看那个一个地上他的，哎呀的呗。看那个一个地上他的，哎呀的呗。僧伽利哥，阿耶坚坚察毗罗，那隆敦贝瓦，那隆三三察毗罗。僧伽提摩婆利悉唻，帮助给巴拉耶的票，也故来世天下所发出的德力，阿那的巴拉玛的亚维，阿那巴拉玛的亚维。庄干的德波的巴拉玛的亚。Who let the body paramataya, little let the body paramataya. You see the paramataya. Any paramataya, so that the Bawa, the Pshati, a dim money, Eddie the Bawa, a twenty money, Eddie the Bawa. A being a line, a doing a day, a do do. A being a yin, a doing a day, a do do.阿比恩嘎利兰金德波呢顿嘎利兰金德波阿杜杜阿比恩嘎布列德波呢顿嘎布列德波阿杜杜德巴瓦德亚瑞苏包查的阿亚摩罗德巴瓦德亚瑞托布拉巴比德巴瓦德亚瑞苏包查的阿亚摩罗德巴瓦德亚瑞托布拉巴比阿比多阿巴瓦德亚瑞苏宝查的阿亚摩罗，阿巴瓦德亚瑞托波拉比，这个那个哎，渐渐差不多那龙吞的，这个那个哎，渐渐他那那生生的，没比罗尼么的呢，爸妈么住。我个个咧变色来吧，你看到太难耶，那在龙台把猪么咧弄死死了，嘛猪咧老几多老不呢？你看到太难没好比，那在龙台里面把猪还么咧压那个死死，嘛猪咧老什么老呢？新疆的六边门的。安慰不要慰，这个也没要不。但是也把路要问的，他开心不好过。他那个个哪能不拉伊拉他为成为你？哎，这个伊这个嘛伊，天方不呀？哎，这个伊不拉伊不给不呀？呀不给呀？哎，不拉我不给都对人家。这个伊学的出来，没来钱不呀？有几年来着？他光弄他那个这个弄个不呀？有时间我得下机。这个以前太慢的了，我得先培养表的这个男朋友了。再个这个回来也不急，培养。
အဲဒါဆိုရင်မေးတာကိုမေးရင်တော့သိနိုင်သေးရင်ဒါညာသေးတယ်နာနာကိုနာရီလို့သိနိုင်သေးရင်ညာသေးတယ်ဒါကြီးတော့သုံးကံသာဒါကရဲ့အသက်ရှူလာလို့မေးရင်အသက်ရှူရမှာရှူရှင်းရှူရှင်းတယ်ဘောဒါဆိုရင်အသက်ရှူရင်သုံးကံတွေပေါ့ဒါသုံးကံတွေယောစီတွေပူတွေလေလံတိုင်းပိုင်းနာကျင်နေအဲ့ဒီ3 4မျိုးသောသဘာဝတရားပရမတ်တရားတို့သည်ယောဂီတို့ရဲ့ခန္ဓာခြင်းမှာသင်္ချာစွာပေါ်ပြနေရသည်ဘုမဟုတ်ကြည်လာယောဂီတို့ရဲ့ခန္ဓာခြင်းမှာသင်္ချာစွာပေါ်ပြနေရသည်ပေါ်ပြနေရသည်မိမိရဲ့ခန္ဓာခြင်းမှာသင်္ချာစွာပေါ်ပြနေကြပါ၏မိမိရဲ့ခန္ဓာခြင်းမှာသင်္ချာစွာပေါ်ပြနေကြသည်ခန္ဓာခြင်းကိုအာယုံစက်ယောဂီမမေ့ခြင်းနဲ့တွေးနေဆိုတာဘာကြောင့်လဲအကြောင်းကိုပြောချပေးနံပါတ်၄ခါကလေးကုန်းကွာသွားလိမ့်မယ်။ခါကလေးငိတ်လာလိမ့်မယ်။ဒါဒီဝိရိယယုတ်သွားပြီ။ဝိရိယယုတ်ရင်တရားနဲ့ပြောင်းမယ်။တရားပြောင်းရင်အာယုံနဲ့ပေါင်းမယ်။အာယုံနဲ့ပေါင်းရင်ပရမတ်တော့တွေးမယ်ပြီးရောငိတ်မယ်။ဒါဆိုရင်ယောဂီအပေါင်းသူတော်ကောင်းတို့အရှင်သမင်းရဲ့ယောဂီတော်စင်တို့ကခါကလေးဆက်တာဒီဆိုရင်ဒေဇာလေးကိုယ့်ရဲ့မျက်နှာကအဝီစည်းနဲ့ပြည့်ပြည့်ဝါမင်းနေတလားခေါမတာမဟုတ်ဘူးမောလည်းရရှင်ပြခေါမုံမြင်နေရမှာဘောလို့စကူးကြည့်ခြင်းနဲ့တကယ်တော့ဒီကောက်မောတာဘုံကြီးတော်မြင်နေဒီတော့ခန္ဓာကိုယ်ခြင်းမှာဗာပြသင်္ချာနေတည်းသင်္ချာတဲ့အရာကိုကြည့်ဩခန္ဓာကိုယ်ကြီးကိုဒါနေနဲ့ဒီဆောင်ထားတော့ဒီသဘောတည်းထွက်ပေါ်နေကြတယ်ခန္ဓာကိုယ်ကြီးကိုဒါနဲ့ဒီဆောင်ထားတော့ဒီသဘောများထွက်ပေါ်နေကြပါရောလားဒီသဘောများထွက်ပေါ်နေကြပါရောလားတကယ်တော့ဒီတော်ကြမ်းပြီးမှပေါင်းတဲ့ဆိုတာအရေးနမိတ်မြတ်တာဖြစ်တယ်ခန္ဓာကိုယ်ရဲ့ပုံတည်းဆိုတာအရေးနမိတ်မြတ်တာဖြစ်တယ်လူမရှိတကယ်တော့လူလေးမရှိယောက်ျားမိန်းမပုံတည်းဆိုတာတကယ်မှမရှိပဲယခုတကယ်ထွက်နေတာဘာထွက်နေတော့ခြေလက်ပေါင်းလူလည်းမထွက်လူယောက်ျားမိန်းမလည်းမထွက်ရှင်လံပေါင်းသူလည်းမထွက်လူယောက်ျားမိန်းမလည်းမထွက်တကယ်ထွက်တာကတွန်းကန်ခြင်းယောစီခြင်းဘူးခြင်းခက်မှန်ခြင်းခက်မှန်ခြင်းဆိုတာကျင်းတန်းတဲ့နာရထုံးလာခြင်းတော့ဖိုင်ဖိုင်ကားတော့ဒါပြေချတဲ့ကျင်းတန်းတဲ့အာယုံတွေအဲ့ဒီအာယုံတွေအဲ့ဒီသဘောအဲ့ဒီအတွေ့အထိအဲ့ဒီပရမတရားတွေပဲထွက်ပေါ်နေကြတယ်โอ้ดาเนี่ยดีสอดทาแล้วดาเนี่ยถั่วดิดาเนี่ยไม่ရှိတော့ดาเนี่ยถั่วดิตะเกียรหลูญาติญาติมาตาย้อนสอนเนี่ยยัดตาตะเกียรก็ดีตบอตาရှိป่ะย่อล่ะเนาะเตชาเนี่ยตะลงตะเกียรก็ดีตบอตาရှိดิเนาะเตชาเนี่ยตะลงอายุเนี่ยမျိုးပြီးတော့ဟိုတွေ့ကြီးတွေ့မဖြစ်စင်းဘာနာကိုဒီမှာเตชาเนี่ยกัดไปไว้เดี๋ยวไม่ท้าเยအစိမ့်မပြင်းရင်မြေလုံးကဖွင့်တာမြေလုံးကတော့ဖွင့်တာလားမြေလုံးဝိထားလို့အစိမ့်မပြင်းရင်မြေလုံးကိုဖွင့်တာလား
Sekhe Gananan San San Thabri Rod Nalum Gun Deva Ho Ji Di Ji Ho Ayum Du Di Ayum Du Be Malum Kana Goa Bhaat Vaj Jai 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 Kwa Goa Puna Hi Na Ro Di Yam Chui Thay Na Ro Di Yam Gali Rang Di Yam Gali Rang Zagam Jyot Da Be Me Dain Yot Ko Di Na Le Di Yam Di Na Na Re Di Ami Yat Di Yam แต่เวลาอยู่ในส่วนของญาณทุกอย่างมันได้จ้ะแต่เราก็ดีกว่าโยคีเราตมันนี่ไม่รู้ที่เจเนเสร็จไปแล้วนะนี่ก็เลยเป็นญาติญาติญาณเราหน้าเราเลยรู้ทุกอย่างได้แล้วเนาะนี่เราเลยมีเสียชีวิตอาจารย์เช่นเช่นโอ้ตมันนี่เลยอาจารย์อีกทีจังพอมันรู้ภาพ ในเมื่อเรื่องอายุโสดาโลนั้นเป็นพวกเด็กผู้ว่าเราเทียนชาเลยอายุไม่สิบปีเลยล้นเทียนชาโยกีเรามาชี้เด็ดตมันที่ในส่วนยิ่งหลงป่าเลยตามที่มาลงตอนนี้ส่วนที่เจียนยาเจียนได้เจียนได้ดีสิ่งเดียวนะมันที่เจียนมุ่งหลง นาโกธิมันทั้งปวงนี้เดตมาวาเดียดูโกติชาจิตในเดียดูโรสินโลกะอันนี้ตมาวาเดียดูเล่าส่องในมุ่งโกสิสิจิบาที่ตมาวาเดียดูโรมิโยมยาเล่าส่องในยะบาตเล่ตมาวาเดียดูโรมิโยมยาเล่าส่องในยะบาตเล่ ก็การเรียนรู้ตัวเองทางการปีนี้พี่เด็กๆแต่ก็ต้องการความต้องการนี้ต้องการจัดเด็ดตัวโบเอริจิตวัจจีผู้จัดเด็ดตัวโบเอริจิตวัจจีโยชิจัดเด็ดตัวโบเอริจิตวัจจีเรื่องทางไม่จัดเด็ดตัวโบนาจินจัดเด็ดตัวโบเอริจิตวัจจีบาเอริจิตวัจจี สิ่งนี้ก็เอเจนจ์ทับปีกับนรกไปสิ่งนี้ก็เอเจนจ์ทับปีกับนรกไปคนในเมืองสันตโลกคนในมรรคสันตโลกที่นักการงานยิ่งงานยิ่งได้บรรลุเลยดังตบาวาเดียตบาวาเดียบรรลุเห็นชาติบาลีก็เป็นชาติ สกุลที่มาชีเล่บางรูปโบราณยังถ้าก็ที่มาอยู่บ้านเนี่ยถ้าเรียกยังจะไม่ไปปองตัดเดิมเลยแต่เรียกยังกูทักโบนี่เนี่ยตัวเดียร์ดูตาเทียนชาส่งไปดอกนั่นลงเพื่อนบ้างยังกูทักโบนี่เนี่ยตัวเดียร์ดูการว่าเทียนชาส่งไปสุดาโก้นั่นลงเพื่อนไปบ้างสกุลนี้ก็เอเจนเจนทับบีดอกนั่นลงเพื่อนไป
Thank you.
ဒီညာနဲ့ပါရမနှမျိုးခွဲပြီးတော့ဒေသမှာလောက်ရမဲ့လောကန်းစဉ်ယောဂီတို့ပြောပြီးသားနော်ခန္ဓာဒီမှာလိစ္ဆာကြီးဒုက္ခကြီးယောက်လိုလိုနန္ဒလိုသင်္ခါရတရားလိုလိုရောမရှာဘူးယဉ်မတုတ်ဘူးယောဂီတို့ဒီဒီကြကြပြောရတဲ့ဒါလေးကိုဒီလိုပတ်လိုက်ဒီလိုတွေးလိုက်ဒီလိုစဉ်းစားလိုက်ပြောပြီးသားဘာတွေးမယ်ဘာအဖြေထွက်ရမယ်လို့လည်းအဖြေကိုလည်းပြောပြီးသားယောဂီတို့ဓမ္မသင်္ခါရဆိုပြီးတော့ယဉ်မတုတ်ဘူးအင်္ဂလိပ်ရှာလေးရှုပါမယ်ဒီနေ့ညာပေးတာမလဲညတာမဟုတ်တော့တာကြောင့်ယူပြီးတော့စာကြည့်ဖို့လိုတယ်ပေးတဲ့အချိန်မှာတရားလေးမှတ်ဖို့လိုတယ်အရှင်ကငိုက်လိုက်ရင်ကျန်တဲ့အချိန်ကပြောင်းသွားပြီမဟုတ်တော့ပြောရင်တော့သကလုံးမတူတော့တိတ်ကားပြီဆိုပြီးတော့သကလုံးပြောင်းပြီပြောတာကြောင့်ဒီရှင်ညာပေးရင်ဒါကိုကြည်ညက်အောင်ရှုမှတ်ဖို့လိုတယ်အဲဒီယောဂီတို့ကစာရွက်နေနေပြန်ကြည့်လို့ရအောင်ဆိုပြီးတော့စာရွက်နေပြန်ကြည့စေကလေးကလည်းဆန်းဆန်းချပြီးတော့နှလုံးသွင်းကြည့်ပါစေကလေးကိုအေးချင်းချင်းချပြီးတော့နှလုံးသွင်းပေးပစေလေးကိုယ်တော်ဆန်းဆန်းသာယခုဖတ်ပေါ်နေတဲ့သဘာဝတရားကိုပဲအာယုံဆက်အတွေးချင်းမှာပါလာမှာကရှင်လက်ပေါင်းသူယောက်ျားမိန်းမအဲ့ဒါကိုမြင်တယ်အဲ့ဒီအယိနမိတ်ဖြစ်တဲ့တက်တဲ့ရောတဲ့ဆင်းတော့ဝေးတက်တော့ရင်ကြတဲ့ဆင်းတော့ဝေးအဲ့ဒါကိုဖေးခွာပြီးတော့အဲ့ဒါကိုဖေခွာပြီးတော့ယခုဖြစ်ပေါ်နေတဲ့သဘာဝတရားကိုပဲသိရှာကြည့်ပြီးတော့ဩဒီပစ္စည်းဒီသဘာဝတရားနဲ့တိဆောက်ထားတဲ့အရာပါရောလားဒီသဘာဝတရားများစုပေါင်းစုစည်းထားခြင်းမြတ်သာဖြစ်ပါရောလားအစုအပေါင်းကိုပါဠိတော်ခန္ဓာလို့ပြောတာပဲခန္ဓာဆိုတဲ့ပါဠိစကားလုံးရဲ့အဓိပ္ပာယ်ကအစုအပေါင်းဘယ်လိုရဒီညဒေဇာလေးကောင်းလေးမောတာခလေးစံသာမင်းတော်ပဲရှင်ရရှိတယ်
Sagari Gorana San San Tabiro Gorana Sagari Gorana San San Tabiro Nalugambe Nalugambe Sagari Gorana San San Tabiro Tede Jua Jua De Tava Sagwenzapo Lori No Lojimbo Lori Logiro Siboye Logo Sagwenzai Logiro Tamendo Oma Masabu De Pegasabu Pegado Yogiro Not Gorole Not Jama Ayala Ve Pagilo Sagwenzano Yakuleva Yogiro Sagwenzano Sagwen does a Josa Yame, Sagwen does a Atota Yame, Sagwen does a Shiame, ตอนนี้โยคีโรโยคีโรก็เวทาได้สายย่อยแต่ปฐมสามิตรแล้วเราก็โยคีโรนี่แค่จีอองเดชาได้จีไปโหนาได้จีตนาอีโกนาอีสินาอีเส้นยังกรรมฐานเนี่ยนาได้จีมันจะว่าจั่วทั้งชาติเอ๊ะจั่วแล้วโยคีจองจีเดชาพัดได้ก็ตึกไม่ขึ้นไม่ขึ้นเลยโดเดชาได้โยคีโรนิสามิตรน่ะตะมิตรน่ะไม่จีดี เจอเนี่ยแค่จีเอาผ่านมาเว้ยเนี่ยแค่สกปรกก็ผู้ก็ตัวหลอกขึ้นไปเลยนี่แค่จีเอาได้ใช้ไม่จีหลอกเลยอ๋อมองเห็นสากาจังเลยเนี่ยจะมีสายเรื่องของเราไปเยอะขึ้นอาจจะมีสายเรื่องของเดชาเลยจีเอาจีเนี่ยขนาดที่มันเลยจีเอาไปลงไปจีไหมเนี่ยกูรู้แต่ยาวช่วงที่เราไม่อารมณ์เราไม่ใช่เลยจังเลย มีเยสมถาวิปัสสนาอัจฉิเนตยัตยะสังฆวิปัสสยะธัมมะอาภูโสกะโรจามะเอหิมายะหิมายะธัมมะนุธัมมะปริปัตติยะธัมมะปริปัตติยะอุดังบุเสมิอุดังบุเสมิธัมมะบุเสมิ อุเซมิอุโสภายิชิมยาธัมมาอายะโรมยะโกอุเซมิอุโสภายิชิมยาธังกังธังกังโลมยะโก
ni so de kingadro ba dan dan me ba lu si ye mu yi go jang yu do ko o ka nan da ma ba dan dan me da bo nya o ka da mi su in de re o ka mi da su mi da su ga ni bi ro pu dan jin phit ba le u shin mi da su lo a mit da bo da ja ya ao Yene son aluche, mida zuro da tue, yama base, shanda base, yoga reke we base, siwa re do de base, onga re jima base, สารเวดิยาวาสิเวยาวิสากุโดชินเวยาวิสากุโดชินเวยามาวาสิยามาวาสิชันดาวาสิโยคารุเกเวยวาสิโยคารุเกเวยวาสิสีวารุโดเดวาสิสีวารุโดเดวาสิโองคันุจิมาวาสิ ยาสกันดุชินด้วยยาสกันดุชินด้วยยามาบาสิยามาบาสิชันดาบาสิยาการุเกเวบาสิยาการุเกเวบาสิสีวารุโดเดบาสิสีวารุโดเดบาสิโอกันด้วยจีบาบาสิ ยาสาริติยาสิโลสงยาสวาโลสงยาสวาตัตวะฤยตัตวะฤยยัมมาบาสิยัมมาบาสิชันดาบาสิชันดาบาสิโยคะฤเกเวบาสิโยคะฤเกเวบาสิสีวารุโดเดบาสิสีวารุโดเดบาสิโองคันฤจีมาบาสิ ทศาลีบายาตยาโกเวกุสวาติเมนัยมาสิตาดุตาดุตาดุเสมเณรุสกามโยมีเนไตสัยเนสวาตานะนังนากะอิลัมโมมันตัสสีปิโย ဒါပေမဲ့ဒါကြောင့်ဒီလိုစေလောကလည်းပဲဒီကဝိညာဉ်ဝိဇ္ဇာရဲ့စီစဉ်ပေးတဲ့အတန်းတန်စီပြီးတော့ဆုံးဖို့ပဲတောင်းဆောင်ကြမှာဖြစ်ပါလေ။မနေ့ပိုင်းကယုတ်